เจตสุรเอาရှင်เอกมหาปันฑิตะมกุษยาတော်พระอาจารย์อมราบุรามิ่วတွင်โกยะศิลามาเสศิคุณเนไนหอจาซ้อมมาတော်มุดอปริศาตมุบะเสร็จเลยบုံเตียรอเตเนจิเวลั้นส่งเนียราဖြင့်เปนบันไลดาเปนบันไลดาดิโอเตเบลุเมียเลสะตั้งยะบามะเนเมียราဖြင့်โอเตเลศิเนจิเบลุโซบิ พระยามพระเขนกาละเรกดีโอเตจีก็หลุไหลเล็กชิဖြစ်ไปในกาละนี่เด้ตัตวะฤจีอ่ะเปมั้นไล่บาไปတော့เด้กูเปลี่ยนจีတော့แล้วเปมั้นไล่บาไปတော့เด้ดีโอเตจีเบกะลาบาเลยมะเล่เล็ดเตชามะดอมให้สุบิริกาละเล็ดเตชาเด้ตะกะไตตุตะกะจวยรุอุละบูรุเนาะครับแล้วเล็ดเตชาไล่ได้คาจ่ะละดะการะมะฤจี ဒီနကုကဩသေးဆိုတာသိနေပြီဩသေးဘယ်ကလာတယ်လို့လက်သက်ရှာလိုက်တဲ့ခါကျတော့ဝိပတိမြတ်စွာဘုရားရှင်ကိုရမကြီးကဘုရားမဖြစ်မီကတည်းကဩသေးဟာဟေဇာတိဆိုတဲ့ပြိတ္တိနေမှုကလာတာဒီတလုံးကဘာပါလဲဇာတိဒီဘယ်နှလုံးကဘာပါလဲဇေယမရဏမြန်မာလိုပြောတော့ဩသေးဘယ်ဆိုတော့ အားလုံးတရားဓမ္မတွေရှင်းလိုက်စမ်းပါဦးဩသေးသည်ဘယ်ကလာပါလဲဩသေးလက်သည်ဖြင့်တရားသိတို့တရားကျိုးတို့ဖမ်းမိပြီမှန်ပါပါဩသေးလက်သည်တွေ့ကြပါလားတွေ့ပါပါဘာတွေ့ပါလဲဇာတိဆိုတဲ့ပရိသေရေနေမှုရှိတဲ့ပုဂ္ဂိုလ်မှာဩသေးတွေ့ရမယ်မှန်ပါပါဗျာပရိသေရေနေမှုရှိတဲ့ပုဂ္ဂိုလ်ဒီဘာတွေ့ရဩသေးတွေ့ရဒါဖြင့်ပရိသေရေနေမှုကအကြောင်း โอเตกะกังนี้ดาဖြင့်ဒကာရမတို့ဩပရိသေတွေမှုရှိတဲ့ပုဂ္ဂိုလ်မှာဖြင့်โอเตရရပါပဲဆိုတာမြေကြီးလက်ခံမလွဲပေါ့ဗျာရှင်းကြပါလားရှင်းပါဗျာအလောင်းဖြစ်စဉ်ခါတုန်းကကြံလိုက်တဲ့ကြံစီချက်ဒီဥလာဘုရုမတဲ့လားဗျာတဲ့ပါဗျာတဲ့တယ်โอเตပဲကလာပါလိမ့်ဒါကြောင့် ပရိသတ်သမုပ္ပါဒေသနာတော်မှာဇာတိဖြစ်เสียဇေယမရဏဆိုတာတကယ်ကြွယ်တော့ရထားတာပေါ်လားမှန်ပါပါဘုရားရှေးကတော့ရွတ်ယုံနေရွတ်တယ်အခုတော့ပြန်ခန္ဓာကိုယ်ထဲမှာလဲဇရာလည်းရှိတယ်မရဏလည်းရှိတယ်မှန်ပါပါစံရှိပူနွေးနွေးကိုဗျမှန်ပါပါဇရာမရဏမရှိဘူးလားရှိပါပါအင်းဒီဇရာမရဏဘယ်ကလာပါလိမ့်ဒကာရမတို့ဇာတိဖြစ်ပါဩခင်ဗျားတို့ကိုယ်ကပရိသေရေနေမိလို့သူပါလား ပရိသေရေနေရဲကသူပါလာတယ်ပရိသေရေနေရဲကဓာလေးပါးနဲ့ပရိသေရေနေလားပါဘူးလားအင်းပရိသေရေနေကလေးကဓကာရမတို့ရေပါလာတဲ့ဥသေးပါလားဆိုတာပေါ်လာဘူးလားဒါဖြင့်ဥသေးလက်သေးအကြောင်းရင်းရှာခဲ့သည်ရှိတော်ဓကာရမတို့ဘာတွေ့ပါလိမ့်ဇာတိရှင်မေးတဲ့ဒါဖြင့်လူပြေအစဇာတိက နတ်ပြေအစတာပြေပါဗျမပြေအစတာပြေပါဂရဲအစတာပြေပါဒလိษံအစတာပြေပါကြိတ္တာအစတာပြေပါဩဒါဖြင့်ဒကာရမတို့ဒီဇာတိမချုပ်တွေ့ကာလပတ်လုံးဩသေးဇမသိမ့်ပါဘူးမှန်ပါပါဒကာကျွယ်သဘောကျဘူးလားဘူးတော့ကျပါပြီနောက်ကဒကာရမတွေကျပါပါဇာတိလက်စမသက်တဲ့ကာလပတ်လုံး โอเตลัสสะသိမ့်ပါမလားသိမ့်ပါဒါဖြင့်ဒကာရမတို့ဇာမရဏနဲ့โอเตနဲ့ဇာတိဇာတိကအကြောင်းโอเตကအကျိုးဆိုတာသိသွားတော့အကြောင်းနဲ့အကျိုးဘယ်ဟာသာကြောက်เสียကောင်းလို့အကြောင်းပါဗျာရှင်းကြပါလားရှင်းပါဘယ်ဟာသာကြောက်เสียကောင်းပါလိမ့်အကြောင်းကသာကြောက်เสียကောင်းတယ်ဆိုတော့ဒကာရမတို့ဒီ သစ္စာကမသိပြန်ဘူးသစ္စာကမသိပြန်တော့သစ္စာလေးသွန်းလိုက်ပါဦးလို့အားလုံးဒကာရမတွေသတိပေးလိုက်တယ်ပရိသတ်သမုပ္ပါဒ်ထဲမှာသစ္စာလေးသွန်းလိုက်ပါဦးသွန်းတော့သွင်းမိသားပါပဲနားမလဲလို့သွန်းလိုက်ပါဦးလို့ပြောလိုက်ပါတယ်နားမလဲလို့သွင်းရတော့ဇာတိပိဒုက္ခသစ္စာကိုခရရကလေဇရာမရဏပိဒုက္ခသစ္စာလို့မဆိုဘူးဟုတ်ပါဗျာဩော်ဒါဖြင့်ဒကာရမတို့လူပြေစဘယ်ကပါလိမ့်
Nabiesa. Yamabiesa. Zadibi, Bada. Oh, Doka, this am a leader. Nabi Yawabali, Lubi Yawabali, Yamabi Yawabalu, Isoro. Zadi Doka, this are Kuba Yayabalu. Wow, what got you? Mala de Chitwe. Garamari. Mala de Chitwe, Gabin. Bama Bino Sino Mayala on Kuba Suwato. Zadibi, Bada. Zadi Shido, Zadi Gajao, Zaramaranaga. Shinja. Eddie Zadi, the Garamariga. Lube be the Gala Zadi Yam down. Dila, you be Zadi Yam down. Tomato Bagana, I told be the Gala Zadi Yam down like door. Zadi be Bare. Oh, the Garamari, Sudan be like that. Don't cut this, you be like. Gadai Babi Valley. Shinja Vala. Bamia B Valley. Era Bissa Madira Boku Sudao. Bissa Madira Boku is Sudao Shinja Vala. Tabian, Loga, you are my Shim Chanda, Gum Chanda, Sim Chanda, Miam Chanda, Mau Masoi, Mane. Panda when I sit down with the Galayabare. Sadibi, Doka, this and the long Madillo, Shin, Pien, Gulevin, Gujuta, the rest who you don't have. Madame Ula, the Boja Javala, Eraja, Winder Garamari, Gunia Pienna, the Nalu, oh, Durgaramari. This and Madillo, Shin, Pien, and Doka, Doka, look, be the Gala, put by Dog, my best, so that these young Nilu, Nidia from Biraba. ညာရောက်ကြပါလားရောက်ပါတော်တော်ရေးကြီးတယ်ဆိုတာကိုသိပါလားသိပါပါဗျာကာယဥလာဘူးတို့တကကြွယ်တို့တကတိုက်တူကစဉ်းစားပါလူဖြစ်ရပါလို့ဤဆိုတော့ဘာရပါလို့ဤတို့ဒုက္ခပါဗျာဇာတိဒုက္ခသစ္စာရပါလို့ဤဟုတ်ကလားနတ်ပြေရောက်ပါလို့ဤဆိုတော့ဇာတိဒုက္ခပါဗျာညမာပြေရပါလို့ဤဆိုတော့ဇာတိဒုက္ခပါဗျာတောင်းရင်လည်းအဲ့ဒီလိုတောင်းလိုက်ရှိတောင်းလို့ရှိရင်လည်းတောင်းပြတော့မှာမဟုတ်ပါဘူး အခုတော့ဇာတိပိဒုက္ခသစ္စာဆိုတာဘယ်ကမှမကြဘူးတော့တခါတည်းဒီဇာတိဆိုတာအကောင်းမဲ့ထင်ပြီးဒီကလာဓမ္မတွေကမတောင်းမိဘူးလားတောင်းလိုက်တော့ပြည့်လာတော့ဘာသစ္စာရဒုက္ခပါဗျာခက်လိုက်တဲ့ဖြစ်ချင်းခက်လိုက်တဲ့ဖြစ်ချင်းပေါ်ကြမလားပေါ်ပါဘူးဘာစုတောင်းယူကြပါလိမ့်ဒုက္ခပါဗျာအကုန်ပြန်มาဓမ္မတွေနောက်ဘယ်တော့မှမတောင်းပါနဲ့ ဘယ်တော့မှမတောင်းကြပါနဲ့လို့သတိပေးလိုက်ပါရဲ။မှန်ပါပါ။ဘာကြောင့်ပေးရတယ်ဆိုတာကခင်ဗျားတို့သစ္စာသိအောင်လို့ပြောပြီးလို့ဒကာရမတွေမတောင်းပါနဲ့လို့ပြောလိုက်ရ။မှန်ပါပါ။သိပြီလား?သိပါပါ။ဇာတိပိဒုက္ခသစ္စာဒီဘယ်ခါကာလမှသုခသစ္စာဖြစ်သေးတော့။မဖြစ်ပါဘူး။ဖြစ်မယ်ဆိုရင်နောက်ကသစ္စာမထည့်ဘူး။ အခုတော့ဇာတိပိဒုက္ခသစ္စာလို့သစ္စာကိုထည့်ထားတဲ့ဘုရားကမင်းတို့မယမ်းပါနဲ့မယမ်းပါနဲ့ဆိုတာမမှားဘူးလားမှန်ပါဘူးတို့တော်တရားဓမ္မတွေကဇုံလုံးငါဖြစ်နေတော့ရမ်းတာပဲမှန်ပါဘူးမယမ်းဘူးလားမယမ်းပါဘူးဇုံလုံးငါဖြစ်နေတော့တရားဓမ္မတွေရမ်းတာကအဲမန္တကြီးသူအလူကြီးလူဆွမ်းတော်ကြီးတင်ပြီးဒီကရာဆွမ်းနေလောင်းပြီးဒီကရာမှနောက်ဘဝချမ်းသာအောင်တော့လုံးဝပဲကွာဆိုတော့ နောက်ဘဝချမ်းသာတော့ဘုန်းကြီးမပြောလို့ဘူးစတာတော့ဘယ်ကစတော့ဇာတိပါသစ္စာတော့ချမ်းသာပါသေးမပါဘူးမပါတာကိုဒကာရမတွေဒီဘယ်နဲ့ကြောင့်တောင်းပါလိမ့်မလဲလို့ဒကာတိုက်တို့ဒကာကျွယ်တို့မေခွန်းထုတ်ရင်ရိပ်မိပါလားရိပ်မိပါဘူးသစ္စာမသိချင်ပါဘူးရှင်းကြရှင်းပါဘာမသိပါလဲသစ္စာမသိချင်ဘူးခင်ဗျားကဘယ်နဲ့ဟောတော့ဇာတိမသိချင်ဘူး ရှင်းမလားရှင်းပါပါဒါဖြင့်တကယ်ကြွယ်တို့တက္ကသိုက်တို့သစ္စာမသိရင်သံသရာရှိမယ်ဆိုတာများသူများပြောလာကိုယ်ကိုယ်တိုင်လွန်ကျူးပြီးသားလားဆိုတာမေးလိုက်ပါတော့ကိုယ်ကိုယ်တိုင်လွန်ကျူးပြီးသားဒါမသိခင်တုန်းကလေသစ္စာမသိတော့ဒီဘုရားတော်ချမ်းသာလေရှင်နောက်ဘုရားလေးချမ်းသာအောင်တော့ပေါ့မြောင်ဟေးဆွမ်းဆံလောင်းတာတော့မောက်မောက်ကလေးလောင်းပါငါကပို့ဖို့ရှမ်းရှမ်းမကြိုက်တယ်ကွာ
ဘုရားမမဘုကဘုရားလည်းကိုယ့်ထဲဖိတ်တာပဲကုသိုလ်ကြီးပဲနောက်ဘုရားဓမ္မပေါ်ပေါ်များများရှိတော့ဘောကွာအစရှိတဲ့ဒီလိုလုံးယူပြီးသားပုဂ္ဂိုလ်တွေကဒီတဲ့အပြစ်ပါမှာပါပဲဘာဘုလားအဲ့ဒါဘာမသိလို့ပါလေဘာသစ္စာမသိတာကဲယုတ်ပါအောင်ဇာတိပိလူဥစ္စာပဲကပါလေ ဗျမသာဗျမသစ္စာတဲ့ဒုက္ခသစ္စာပါဗျာဒါဖြင့်လူဖြစ်ခြင်းလို့ရှင်လဲအစမပါဘဲနဲ့တော့ဖြစ်မှာမဟုတ်ဘူးနတ်ဖြစ်ခြင်းရောဗျမသာဖြစ်ခြင်းရောအစကလည်းပါသစ္စာတဲ့ဒုက္ခသစ္စာဖြစ်မှာဖြစ်ရတယ်ဗျာဒီလိုများသိမယ်ဆိုတကယ်ကျွဲတော့ဖျားရှိလက်ဥချီပြီးအမောခံမတောင်းပါဘူးဗျာ တကယ်ဓမ္မတွေအမောခံတောင်းပါမလားတောင်းပါဘူးဒီကရှိမြတောင်းညင်သေးလားတောင်းပါဘူးဒုက္ခကိုယ်တိုင်ရပါလို့ဤလိုများခမည်းတော်စူတောင်းပြီဖေဟာတောင်းညင်သေးလားတောင်းပါဘူးဖေဟာလည်းမကြိုက်ဘူးဗျဒီတောင်းကိုမှန်ပါဘူးကြိုက်ပါရဲ့လားမကြိုက်ပါဘူးငါသည်ဒီသစ္စာမသိခဲ့တော့တန်ត្រာရှေခဲ့တယ်ကွာမင်းတို့လည်းဒါမသိရှေလိမ့်မယ်သိအောင်လုပ်ပါလို့မမှားဘူးလားမှန်ပါဘူးသဘောကျပါလား ဤတော်နန္ဒာပါလိုက်တာများသေပြီးတကယ်လားဓမ္မတို့မှတ်เสียသိကောင်းမှန်ပါပါဘယ်။ဟေးဤတော်နန္ဒာလာပါအောင်ကွာ။မင်းမျိုးတွေမင်းဆွေတွေမင်းတကယ်ဓမ္မတွေများမင်းတကယ်သနာလို့ရှိရင်ဖြင့်သစ္စာသိအောင်ဟောပါကွာ။ကြည်စံကြည်စံမှားကြ။မင်းမျိုးတွေမင်းဆွေတွေမင်းတကယ်ဓမ္မတွေမင်းတကယ်သနာတယ်ဆိုရင်လောကတော်လုံးမနေနဲ့ရွှေတွေငွေတွေပေးမနေနဲ့ကွာ။ သစ္စာသိအောင်လုပ်ပေးကွာဓမ္မသနာရခင်ရမခင်ပါတယ်ကျင်နာပါတယ်သနာပါတယ်ဆိုခဲ့လို့ရှိရင်ဖြင့်အခုပြောတဲ့ပရိစ္ဆေသဘုတ်ပတ်ကိုဖြင့်ဒါကဒုက္ခသစ္စာဒါကသမုဒယသစ္စာဆိုတာဖြင့်သိအောင်ဟောကြပါမှန်ပါပါဓမ္မဟောလို့ရှိရင်ဖြင့်ရွှေတွေပုံပေးလေလေဒုက္ခရောက်လေလေပဲမှန်ပါပါငွေတွေပုံပေးလေလေဒုက္ခရောက်လေ ဘာဖြစ်လို့တော့ဆိုရင်ငွေတွေရွှေတွေနဲ့လူတန်းပေးကံပေးဇာတိတွေတောင်းယူမှာဟုတ်ဗျမယူပေဘူးလားယူပြန်တော့ဘာသစ္စာတွေရမလို့ဒါပြန်မေဖေဖူးခဲ့တဲ့မေကြောင့်ကလေးဒုက္ခရောက်ပေါ်မဆွနိုင်ဘူးလားဒါပြန်ဘုရားခင်ကိုရမကြီးမှာတော်မူတာမေဆွေညီတော်နာမေဆွေမင်းမျိုးတွေမင်းတကာဓမ္မတွေသနာလို့ရှိရင်ဖြင့်သစ္စာသိအောင်ဟောပါကွာလို့ဆိုတာ အမဒံအရေးကြီးလို့မှားတဲ့စကားသဘောပေါက်လို့ညာရောက်ကြပါလားရောက်ပါပါဗျာဒါဖြင့်ဓမ္မတို့ဇာတိဘာသစ္စာတဲ့ဒုက္ခသစ္စာအင်းဒီဒုက္ခသစ္စာရတဲ့ခါကျတော့ဇာတိကအကြောင်းလားကျိုးလားဇာမရဏကကျိုးအင်းငါသာသမီးလေးကျမ်းမာရေးစီတော့ချမ်းသာရေးစီတော့ဆိုပြီးဒီကလာ သစ္စာမဟောဘဲနဲ့အမွေသာပေးသွားကြမယ်ရှင်မင်းဒီကားလို့ရှင်ဒုက္ခမျိုးစုံမင်းဟာအကုန်ဖြစ်စေသတည်းလို့ဆိုတာနဲ့အတူတူပဲမှန်ပါပါသဘောကျလားသစ္စာမရပါဒကာဓမ္မတို့ကိုးစားရထားရမှရှိဘူးအခုဒုက္ခသစ္စာဟောနေတယ်နောက်နိရောဓသစ္စာဆရာဘုန်းကြီးကဒီပရိစ္ဆေသမုပ္ပါဒထဲမှာပဲဟောမှာပဲနိရောဓသစ္စာရောက်မှချမ်းသာမှာကိုဗျ ကဲဒါဖြင့်ဓမ္မတွေဇာမရဏဤလက်တယ်တွေ့ပလားမတွေ့ပါဘူးကောင်းပြီဒါဖြင့်ဓမ္မတွေဇာတိဇာတိဟာစုမတောင်းလောင်းတဲ့တရားပဲဆိုတာတော့သိကြပလားသိပါပါဘယ်ဇာတိကြိုက်တုံးသိပါပါအင်းဘာသာနဲ့ပြောတာပါလဲခင်ဗျားတို့သစ္စာသိတဲ့ဉာဏ်နဲ့ပြောတာဘာဉာဏ်နဲ့ပြောပါလဲ ဆွေတွေမျိုးတွေကိုဖြင့်ဘယ်လိုပြောကြမလဲဘယ်ဇာတိမှမလို့ကျင်ပါနဲ့ဘယ်ဘဝမှာရှင်းကြခင်ကြကျင်နာကြသနာကြလို့ရှင်ဘယ်ဘဝမှာမတောင်းနေဟေးဇာတိဟာဒုက္ခသစ္စာအစ်ဟာတကယ်ကျပြောတတ်ပလားပြောတတ်ပါရှင်းတယ်ခင်ကျင်နာပါတယ်ဆိုရင်ဖြင့်ဓမ္မတွေ သစ္စာကိုပဲသိအောင်ပြောပေးကြပါရှင်းမလားရှင်းပါကောင်းပြီဒါဖြင့်ဓမ္မတို့ဒီဇာတိဒီကားလို့ဆိုလို့ရှိရင်ဖြင့်
ဒုက္ခသစ္စာပဲဆိုတာသိသွားကြပြီ။မှန်ပါဗျာ။ဘုရားကလည်းဟောပြီဗျာ။တတိပြန်ပါလိမ့်တော်မလဲဇာတိပိဒုက္ခသစ္စာ။ဇာမရဏံပိဒုက္ခသစ္စာမဟုတ်လား။ဟုတ်ပါဘူး။လွဲသေးလား။မလွဲပါဘူး။ကောင်းပြီ။ဘုရားနဲ့ဓာရီသိလို့ဘုရားဖြစ်ရ။မှန်ပါဗျာ။ခင်ဗျားတို့လည်းဓာရီသိတဲ့ခါကျတော့ဘယ်ဘဝမှာစုမတောင်းတော့ပါဘူးလို့ဆိုတာဒီဇာတိဒုက္ခသစ္စာကိုယ်တိုင်မြင်လို့ မတောင်းနဲ့မတောင်းရင်တော့ဘူးဆိုတော့ဇာတိကဒုက္ခသစ္စာဇာတိဟာဒုက္ခသစ္စာလို့ဒကာဓမ္မတွေညံနေမှာအခုမရောက်သေးဘူးလားရောက်ပါဘူးအဲ့ဒီညံကမက်ကသစ္စာဇာတိကဘာသစ္စာမတောင်းတော့ပါဘူးလို့ပြောတဲ့ညံကမက်ကသစ္စာဒါပြမတောင်းတော့ပါဘူးဆိုတော့တောင်းရင်လည်းတဏှာသေးတာကသမုဒိယချုပ်တာမှန်ပါဗျာပေါ်ပါလားပေါ်ပါဗျာတောင်းရင်လည်းတဏှာသေးတာက သမုဒိယချုပ်ကလေးကိုကဒကာဓမ္မတို့ဒုက္ခတွေနောက်လာအောင်မလားအဲ့ဒီမလာတာကနေရောတာသစ္စာသစ္စာသိလိုက်တဲ့အတွက်ဘယ်လောက်များဖို့တန်သွားတော့ရှင်းကြပါလားရှင်းပါခင်ဗျားတို့အသက်ရည်ကြီးပြီးမသေးနှင်းပဲလို့ဆရာကလည်းမသေးနှင်းပဲလို့ပေါ့ဗျာနမောရင်အခုချောက်ကြကြံပါဘူးကဲမဲ့လူကတယောက်မှဒီတဲ့ပေါ်မှာမဟုတ်တော့ပဲကဲနေပြန်ဒကာဓမ္မတို့ วิปัตติเนี่ยสอพระเล่แต่ชาตะโลบุญนี้โตก็แล้วพระญาติดีตาไปเลยชาจาอุ้งซูมาครับดกะธรรมะโหฬาติหาแล้วอาจารย์ไม่ใช่เว้นเนี่ยผิดเหมือนหมอบป่ะครับมาครับฬาติหาแล้วอาจารย์ไม่ใช่เว้นเนี่ยผิดป่ะมะล่ะผิดป่ะอะดาภิญดกะธรรมะโตตีได้ไดเนี่ยบวชปิเสียสอละลาบ่าวดิบะต้องกูอ่ะบาบะเลยบวชบวชบวชปิเสียดิบะกะ ဇာတိပစ္စယအော်ဇာတိလက်တယ်ရှာလိုက်တော့ဘဝရောက်ဖြစ်ရတာတကယ်သက်ရမှန်ပါဗျာအားလုံးဒီလိုင်းတွေရတကယ်ဓမ္မတွေရဇာတိဆိုတဲ့ပြိတိတွေနေမှုဟာဘ누구ကြောင့်ဖြစ်ရပါလဲဘဝပဲမဲ့လေဒီညာလေးနှုတ်ကလေးတက်နေတာလေးကိုဖြောက်ပြီးတကယ်လားအစ်စ်ကလေးထည့်ပေးစမ်းပါကာမဘဝပစ္စယဇာတိသဘောကျဗားတယ်ကာမဘဝ ကာမဘဝပစ္စယဇာတိဆိုတာကျင်းတော့ဗလားအေးဒါကြောင့်ဒကာဓမ္မတို့ဒီကားလို့ဆိုရင်ကာမဘဝကြောင့်ဘာဖြစ်ရလဲဇာတိဖြစ်ရဩော်ဒါပြန်ခင်ဗျားတို့ကလည်းကံကောင်းခြင်းလိုက်တဲ့ဖြစ်ခြင်းဇာတိဒုက္ခကိုမတွေ့ရမှာစိုးလုံးလို့မှန်ပါဗျာဒကာကျော်တို့ကကံကောင်းခြင်းလိုက်တာမှန်ပါဗျာလွန်နေတာပဲမှန်ပါဗျာဘာဖြစ်နေညာလေးလောင်းပြီးဒကာလာကံကောင်းခြင်းနဲ့လှုပ်ကြည့်လုံနေတော့ကာမဘဝပစ္စယပ
ကံလေးကျုပ်ကံလေးအစနာဘယ်နဲ့နေတော့ဒုက္ခမှာရောက်ပါမလားထဲ့မေးနောက်ကြလေရင်းနေမလားရောက်ကံလေးဘယ်နဲ့နေတော့ဒုက္ခမှာရောက်ပါမလားဆိုတာထဲ့မေးလို့ရှိရင်ဖြင့်မမေးဖြစ်တော့တဘောကြပါလားဒါရင်ဘုန်းကြီးတရားဓမ္မတွေကာမဘဝပစ္စယသာမန်တဘောကြပါလားအင်းဘုန်းကြီးတရားဓမ္မတွေဒီလိုဆရာကောင်းသမားကောင်းနဲ့မတွေ့လို့ရှိရင်ဖြင့် ကံမကောင်းလို့ကံကောင်းနဲ့ဆက်ချင်ကြတာတွေလေဒီထက်တဘုံကြီးပါမယ်ထင်တယ်ပါပါဘုရားမှန်ဘူးလားပါပါဘုရားဒါပြန်အဲ့ဒီကံကလည်းကာမဘဝဖြစ်เสียပါပါဩသူဆက်ချင်တာလေကံမကောင်းလို့ကံကောင်းနဲ့ဆက်ပြန်လဲဇာတိကံမကောင်းနဲ့ဆက်ပြန်ရောပါပါဘုရားဒါပြန်ကောင်းတာနဲ့ဆက်တာကြိုက်သလားမကောင်းတာနဲ့ဆက်တာကြိုက်သလားကြိုက်ပါပါဘုရားရမှာကဒုက္ခသစ္စာကြီးပဲ ရှင်းမလားရှင်းပါဒါကြောင့်ဘုရားသခင်ကိုရုံးမြတ်ကြီးကကံကောင်းကုသိုလ်လည်းငါပယ်လို့ဖျားဖြစ်လာတကွကံမကောင်းတဲ့ကိလေသာတွေလည်းပယ်လို့ဖျားဖြစ်လာတကွဆိုတော့ကံပယ်လို့ဖျားဖြစ်ဇာတိမလားလာသေးရလားပယ်ပါဘုရားဒါပြန်ဓမ္မတွေစဉ်းစားကြစမ်းပါဦးဒီဆရာကောင်းတမကောင်းနဲ့တွေ့တုံးကိုညာလေးလည်းနားရှိရှိနဲ့ထောင်ပြီးစဉ်းစားပါ ဘုံဘဝလိုချင်တဲ့ကုသိုလ်ကံတွေဟူသွေးလေတဲ့ဘုံဘဝကိုဖြစ်စေတတ်တဲ့ပရိသေတွေကိုဖြစ်စေတတ်တဲ့ကံဟူသွေးလေဒကာဓမ္မတို့
Sadi dukha go be ma be. Agudo kane hudwe go. Bumbuwa down dare kudo re hudwe go. Dabshe, bumbuwa ma down dare alokta siyen. Dekaramaru, yediji thaja be ro. Bumbuwa down dare lokta kudo hudwe gale sadi ya ma. Madonna Vena Miva Yuan and Nibiango Agudurin and Nidol Sadi Boya. Dilong Nula Dabin Kamabo Abisia. Eh, Begrano Masura Bukarmeno, come who do ya? Sadi Mabido. Tobajavala. Got your impression of Valet Shin. This I got a twanai door. Pay put dumbo. Madamula. Send Nava Garamaru. Now we bought an angle, now don't let us in Yaman. Now don't let us in Yaman, good of him. Go up his soji, go a bar of Bojigo, Pian Domshi did it. Then the Arabian Beva stood up, Mabinan. The Bajala, then the Arabian Lolo. Mabinan, Mother I got, Kabatin Shaka, Mother, Pian Bere for you, then I in a piano, Mabinan. Binan, Mamma. ကဲဦးလာဝေကနန်းရှိရင်မှားထားတဲ့ဥစ္စာပဲတော်တွဲယူအောင်မှာပေါ့ဗျာကာယံဒဂရမရဇာတိဘယ်ကလာတော့ကမ္မဘဝကလာသည်ပါဠိပြောလိုက်ပါကမ္မဘဝပြည့်စရာခမရတို့ရထားတာလေအလကားရထားတာနော်ခန္ဓာကိုယ်လေးရောက်ကြလားရောက်ပါဗျာခဏရဇာမရဏယွတ်တော့ယွတ်တုံးကအဲဇာမရဏဇာမရဏလာယွတ်တယ်ခန္ဓာကိုယ်လေးစမ်းပြီးယွတ်တာဟုတ်ကြလား ยันยดสาจีอองยุตตันเนี่ยเตตุรบ่เปียครับกายดาเพิ่นดกาธรรมะรู้ฌาติเวกะลาตรงครับกายกัมมะโพวะสุราดกาไตดกาเจรุอุลาพุโรผ่าเลยซ้ําเปียกายกังวจีกังมโนกังกุโตกายกังวจีกังมโนกังครับตบะจ๊ะ ဘုံဘဝလိုချင်လို့ကုသိုလ်ကာယကံဝစီကံမနောကံဒီကောမလုပ်ဘူးလားမလုပ်ပါဘူးဘုံဘဝသံသရာထဲမှာအောက်သံသရာကြီးလေချင်လို့လေအကုသိုလ်ကာယကံဝစီကံမနောကံဒီကောမလုပ်ကြဘူးလုပ်ပါတယ်ဒါဖြင့်ဒီကံတိကုသိုလ်ကာယကံဝစီကံမနောကံအကုသိုလ်ကာယကံဝစီကံမနောကံဘာအကျိုးပေးပါလိမ့်ကာမဘဝဖြစ်เสียကာမဖြစ်တဘောကြ ဒါဖြင့်ဒကာရမတို့ခမရတို့ဒီကားလို့ဆိုလို့ရှိရင်ကမ္မဘဝကလုံနေမယ်ဆိုလို့ရှိရင်ကာယကံဝစီကံဒီကုသိုလ်ဘက်ကလုံပြန်လဲဘုံဘဝလိုချင်လို့လုံလို့ရှိရင်ဖြင့်ဇာတိပဲရထုံးစံတိုင်းမိပါရွေးရကာယကံဝစီကံအကုသိုလ်ကံဒီလုံပြန်တော့လဲဘာရဇာတိကဘာသစ္စာဒုက္ခသစ္စာလိုလိုပေါ်လာကမ္မဘဝကြောင့်ပေါ်လာ ဒါဖြင့်ကမ္မဘဝဆိုတော့စာသံပေသံပါနေကာယကံဝစီကံမနောကံကြောင့်ဇာတိဖြစ်တယ်အာကုသို့ကာယကံဝစီကံမနောကံကြောင့်ကုသို့ကာယကံဝစီကံမနောကံကြောင့်ရှင်းမလားရှင်းပါဩော်ဒါဖြင့်ဒကာရမတို့သေချာသွားပြီတဲ့ဗိဒိစ္စသမုပ္ပါဒ်ကိုနောက်ပြန်လှန်တာလို့မှတ်ထားတယ်မှန်ပါဗျာရှင်းမလားရှင်းပါအဲ့တော့ ဒီနေ့အယောင်းဝယ်လေးများနည်းနည်းဖြစ်ကြပါရဲ့လားလို့မေးလို့ရှိရင်ဖြင့်ထိုက်တန်တဲ့လောက်ဖြစ်ပါရဲ့လို့ဖြေကြမှာပဲဘယ်တော့ဒကာရမတို့အယောင်းဝယ်ဒီနေ့ဘယ်နဲ့နေတော့ထိုက်တန်တဲ့လောက်ဖြစ်တော့ကာယကံနဲ့ကိုပြကြရဲ့ဝစီကံနဲ့လည်းဒီဖို့ဒီဖို့ပြောကြရဲ့မနောကံကလည်းဒီပုဂ္ဂိုလ်ဒီလိုပြောမှကြိုက်မှာလို့ ခင်ဗျားတို့ဒီကားလို့ဆိုရင်စိတ်ထဲတွေးလုံးနဲ့ကောမပြောရဘူးအင်းကာယကံဝစီကံမနောကံပါကြရဲ့ကမ္မဘဝဖြစ်เสียသွားတော့ဗျသွားတယ်ဘူးလားသွားပါဘူးလူခဲကကောင်းတာတော့သွားပါတယ်ရင်းနေဘူးလားရင်းပြီပါတယ်လုံးလူခဲကကောင်းတာတော့ဒါခင်ဗျားတို့ကလည်းချင်းမွန်တော့ဗျသူတို့အယောင်းဝယ်လေးဖြစ်တယ်အပြောကလည်းဟုတ်တယ်အပြကလည်းဟိတ်နေဟန်နဲ့ဆိုတော့ นี่อาจ่าล่ะบ่อืมทุกข์เนี่ยอภิญโกชูเนี่ยนี่ล่ะบ่รู้ติอกูโกชูเนี่ยล่ะติล่ะติป่ะกายกันเนี่ยก็ปะจะปิ่จะล่ะกูล่ะปิ่ครับวจีกันเนี่ยละชูตาซัวก็ปิ่ครับมโนกันก็ละลูกแก้กสิทธิ์แก้กป้าไปล่ะครับดังนั้นกัน 3 บาเนี่ย
Kanduma low bija valalu me. Kamabu abisia. Zadibi. Toka this and show me on it. Jeje yupa. Jeje yupa. Jimmy Villa. Zadibi bare. Oh, this a vega lava. I live in Gajui. Kamabu abisia. Gaga mojiga monogangala. ตัวจ๋าแต่ตรุโยเป็นนี่ล่ะกังกองโลอโจเป็นนี่เลยสู้จ๋ามล่ะทุกข์อยากพูผิดเสียบ่เลยสู้จ๋าบ่จ๋าอ๋อดาเพียงลุษาจิตไม่ใช่ผู้เผียตะกะเจอแล้วสู้จิตสู้บ่เผียอุล่ะผู้อ๋อโทษมาเออตะกะเรามาเนี่ยก็ไม่สู้เว้ยอุล่ะสู้จ๋าโทษมาเค้าเราโกก็เพียงซะเต็ม လုံးစားခြင်းတည်းဆိုတဲ့ကိုကခင်ဗျားတို့ဒုက္ခရောက်ပြီးမှစားခြင်းတာမှန်ပါဘူးဟုတ်လားဒုက္ခမရောက်ဖဲနဲ့ချမ်းသာတာနဲ့ပြည့်စုံတာမကြိုက်လို့ပြောတဲ့အသံမှန်ပါဘူးရင်းပြီဗလားရင်းပြီခေါင်းကြီးနဲ့ကက်ကတ်တတ်ပြောတယ်လို့များအောင်မေ့နေသေးလားမအောင်မေ့ပါနဲ့ဒကာဓမ္မတို့ကက်ကတ်တတ်ပြောတယ်လို့အောင်မေ့မနေပါနဲ့မေခင်အလုပ်ကိုလုံးစမ်းပါဓကာဓမ္မတို့မေခင်အလုပ်ကိုလုံးကြည့်စမ်းပါ
ဇာမရဏဒုက္ခသစ္စာကိုဇာမရဏဒုက္ခသစ္စာကိုဇာပြင်ဇာတိတို့ဤချုပ်ဇာမရဏတွေချုပ်ရသိရနိဗ္ဗာန်လို့မဆိုဘူးလားဆိုပါဘူးနိဗ္ဗာန်ဆိုတာငြင်းချမ်းသာတာမဟုတ်လားမှန်ပါဘူးအဲ့ဒီတော့ဒကာဓမ္မတို့ခင်ဗျားတို့ကလုံးမစားခြင်းတဲ့ပုဂ္ဂိုလ်ဆိုတာဘုန်းကြီးစွဲချက်တင်လိုက်တာမလွဲပါဘူးမလွဲပါဘူးရှင်းမလားရှင်းပါမဲခင်အလုပ်လုပ်ရင်ချမ်းသာစေရမယ်ခင်ဗျားတို့ကာယကံ
Sadanga, Kama Boa, go. Kama Boa, Bisha. Zadi, B. Oh, Twavi, come out. Tabian, low Sada, a low food, they got a mud. My value, smelly some. Low Sada Boko, my guy, Gamaji, Gamanogan, or Loba. Tabian, Kama Boa, Bisha. Zadi, B. Oh, come out of it. Took out this, I jacked off. Low Saboya down, Guamashi, the video of him, Pojidiana, same young Biababo. Sujan Yana. I knock out the Aramaria, Sujan Lila. Ludembo, the Masolia, the one name I told him at 20 of Mala. Eradi, the Aramaru, the Richa Mabare. Can't go my neighbor, Yapa. Can't send it inside this summer. Chinapla. Can't say it. Taja, Kamiado, Kanakana, Biore, Kamiaduga. Can that area, the Libyan city, look, we didn't see a guy visit, Yadaga visit, Biola, Lucian, Nalut, Sali Lut, Malavula. Name the Kalonga, Sega Lut, Malavula. Nalanga, Sega, Chisidri. Sali Sega, Chisidri. Knowledge of Lejan and Ninga Sega Loko. Sali Sutom, Nasutom. A dog is Ola. Together, there's no food dealer. Papa, I don't so did I got a motto. Masoa Ola. Era, can't set that. Can't set dog, I got a motto. Can't set dog, Zadisama. Zadisado, a compiama. The Vaja. Dabian Yaramaru, Digan Yala Solution, Pierre, Megan Suret de Arma, Digan Mukshani. Digan Sani, the Galabalum Zadisama. Zadi Vadisare. Dabian, look at this as some apple. Graduate check the air. Nyaya Yala. Come here, Dabian Yaramaru, Digan Begala, the Ronsure, Megon Tucha. Digan Bega Ladron Begon Chodo, Ubaranga Lare, Ubarana Bisia, come up, oh. Taboja, Bare, Taboja, come up, oh, Abisia, Kai, Taboja, Jal, Puni Bione, Ali Aramar, Prisa the Mubaku, Kanagurema, she's Abione. When I A young way, Pilum, the Kayagamajigamanogan in a Bokoha. We lose in the Ubaran Balu. Tabia Ubaran Abisia. Kamaboa. Shimla.
ကာယကံဝစီကံမနောကံနေနဲ့နေတိုင်းမအမလောင်လုံနေတဲ့ပုဂ္ဂိုလ်ဟာဘာကိုဆွဲလန်းလို့လုပ်တာတော့ဘာကိုဆွဲလန်းဘာပေါ်မှာဥပါဒံဆွဲလန်းပါလေငွေကိုဆွဲလန်းတယ်တပည့်ကြငွေကိုဆွဲလန်းတော့သူ့ဘာခေါ်ကြဥပါဒံဥပါဒံလို့ခေါ်မယ်ဆိုတာတပည့်ကြဒါဖြင့်ဥပါဒနာဖြစ်เสียငွေကိုဆွဲလန်းခြင်းနေပြီးတော့ဥပါဒံကြောင်း ကာမဘောကာယကံဝစီကံမနောကံတို့နဲ့ရောင်းဝယ်နှုတ်ချူသည်လက်တူသည်ဟောတိဖြစ်မဆိုးနိုင်ဘူးလားနှုတ်ချူလက်တူကပါသေးတယ်ရှင်းမလားဒီကရမရှင်းပါအေးဒါကြောင့်ဥပါဒံကြောင့်ဘာဖြစ်ပါလဲကာမဘောကဆွဲတဲ့ကာယကံဝစီကံမနောကံဖြစ်တော်တယ်ရှင်းမလားရှင်းပါဥပါဒံကလည်းဘာဆွဲလန်းတယ်ဆိုတာဟောသိပြီလားသိပါပါဘာဆွဲလန်းမလဲ ငွေကိုဆွဲလန်းတဲ့သာသမီနဲ့အင်အားတိုက်တာတို့ကြီးပွားရေးကိုပြင်ဆင်ရေးဟုတ်လားမှန်ပါဗျာဒါတွေဆွဲလန်းတယ်မှန်ပါဗျာမဆွဲလန်းဘူးလားဆွဲလန်းတာဘာခေါ်ကြမလဲအဲ့ဒီဥပါဒံကြောင့်ကာယကံဝစီကံမနောကံနဲ့ရောင်းရွက်ဝယ်ကြမလုပ်ပြီဘူးလားလုပ်ပါဗျာဒါပြန်ကံလုတ်ကြရောဆိုကြပါစို့ကံမဝိပါကတ္တလို့ဘုရားဟောသောကြောင့်ကံយ៉ាង ဝိပါကတ္တဆိုတဲ့ပရိသေတွေဆိုတဲ့ဇာတိမလားဘူးလားဩော်ဒါပြန်အိမ်မှာရောင်းဝယ်လုံနေတဲ့ပုဂ္ဂိုလ်များမှာဘာများလုံနေကြပါလိမ့်မလို့ဘုရားဆိုတော့ဥပါဒံကြောင့်ကံလုံနေတယ်ဘုရားကံလုံမှာတပည့်ရတို့နောက်ဘုရားဇာတိရောက်ကြမှာဖះရင်းနေလားဇာတိရောက်ကြမှာဇရာရိုက်ခံပြီးမရဏနဲ့အသက်ထွက်ရမှာဒါကြောင့်ကြိုးစားနေရတယ်ရင်းနေလားအမလေးဆိုးရလိုက်တယ်ဒကာရမတွေ ကိုယ်ဆိုးအောင်ပေါ်ဗလားဆိုးပါဘူးဒီထဲကများဒီကံနေမလုပ်ရတဲ့ခါကျတော့ဒီအယောင်းဝယ်ကမကောင်းတော့ကာယကံဝစီကံမနောကံကအယောင်းဝယ်မလုပ်ရဘူးဆိုပါတော့ဗျာမှန်ပါပါအယောင်းဝယ်မလုပ်ရတဲ့ခါကျတော့စိတ်ပြက်တယ်နေရထိုင်ရတာဟာကိုယ်အတွက်လည်းပြက်တာပဲမြို့ချီကြည့်လိုက်ပြန်လည်းပြက်တာပဲမလားဘူးလားမှန်ပါပါအဲ့ဒါကလည်းပြက်တာပဲဆိုတော့ကဝစီကံကိုဗျာမှန်ပါပါကာယကံနဲ့လည်း ဖွင့်သွားလဲမေးလိုက်ပါဦးမလေးဆိုတော့ကာယကံကလည်းလာပြန်တယ်မနောကံကလည်သူတို့အတွက်ကြုတ်ဖြစ်များအိတ်တောက်ပဲပြောဘူးတဲ့မနောကံကမှန်ပါမလားဘူးလားအဲ့ဒီခါကျတော့လို့ရှိရင်ကံသုံးပါမဆုံးဘူးလားဆုံးပါကဲကာမဘဝဖြစ်เสียဇာတိဘဝကြဒီဇာတိဒီကံပဲကလာပါလိမ့်မလို့ဆိုတော့ရှင်ဖြင့်ရွှေတွေမျိုးတွေဟုတ်လားမှန်ပါပါဘူးသားတွေသမီးတွေအပေါ်မှာဆွဲလန်းတဲ့ဥပါဒံကလာတာမှန်ပါပါဘူးဥပါဒံကဖြ
ဒီကလေးစံလေးတွေကတေပေါက် ໂຕနေတာဟောတရိစ္ဆာန်များတကယ်မသိတာဒါသူတို့ထောင်ထားတာမသိလို့မှန်ပါဘူးအမှခင်ဗျားတို့အသွေးကြီးမွေးကြီးနဲ့မှန်ပါဘူးခင်ဗျားတို့ငွေလိုချင်တာကဘာလဲဗျာတေပေါက်ဥပါဒံထားပါတော့ဥပါဒံဆိုတဲ့ငွေလိုချင်တာငွေများများလိုချင်တာကဘာပါလဲဥပါဒံဥပါဒံအရှိနေတဲ့ပုဂ္ဂိုလ်ကြတော့ကံတွေလုံးမှလားမလုံးဘူးလားလုံးပါဘူးကာယကံဝစီကံမနောကံဆိုတဲ့ကံမဘဝမလုံးပေဘူးလား လောက်တဲ့ခါကျတော့ကမ္မဘဝဖြစ်เสียဟုတ်ဇာတိရောက်တဲ့သူများတို့ဂွင်းတုံနေတာမဟုတ်ဘူးတို့ကထိုးချလိုက်တာရင်းမိလားအတော်မဆိုးဘူးလားဆိုးပါဘူးပေါ်ကြပါလားပေါ်ပါဘူးဇာတိဖြစ်เสียဂိုင်းခင်ဗျားတို့ခင်တွယ်မှုတွေကြောင့်သိပွဲတာဝင်လိုက်ပါတော့တယ်မှန်ပါပါမွင်ရဘူးလားဗျမွင်ရပါရှင်းရရှင်းပါဒါဖြင့်ဒကာဓမ္မတို့ ဒီဥပါဒံဆိုတဲ့ငွေကိုဆွဲလန်းသားကိုဆွဲလန်းသမီးကိုဆွဲလန်းဆိုတော့ဥပါဒံနော်မှန်ပါဘူးဥပါဒံပဲကလာပါလိမ့်မလဲလို့လက်တယ်ရှာဝိပ္ပတိမြတ်စွာဘုရားရှာတယ်လို့မှန်ပါဘူးရှာလိုက်တော့တဏှာဒီကြည့်ပါဒကာဓမ္မတို့ခုခြိုက်တာပါပါလိမ့်တဏှာပြည့်เสียဟုတ်ပါဘူးဟောတဏှာကြောင့်ဥပါဒံဖြစ်တယ်ပေါ်ကြပါလားပေါ်ပါဘူးဘယ်သူကြောင့်ပါလဲညာ အခင်ကလေးကြောင့်အခင်ကြီးဖြစ်လာတာယိမ်မိဗလားပါတယ်အခင်ကလေးကတဏှာအခင်ကြီးကပေါ်သေးဘူးလားပေါ်ပါဘူးအဲ့ဒါဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့အခင်ကလေးအစကိုလက်မခံပါမှအခင်ကြီးဥပါဒဏ်နဲ့
ก้วยตั๋วมั้ยอะเคยอยู่บ่าแล้วเนี่ยก้วยไม่ก้วยด้วยกาลปาลุงกายกรรมอาชีกรรมสุดแล้วกันนี่ลุเลยอุ้มมั้ยลุเองชอบจ๋าอุ้มมั้ยไม่จ๋าเลยจ๋าครับเชื่อมั้ยล่ะดาเพียงสการะมะรู้ตนาจ้องบ่าผิดเลยครับก้องบีดาเพียงสการะมะรู้ดีตนาอดอซูเลยครับเปิ้มไม่เปิ้บไปว่าชอบดีหูด้วยตูต้นแน่แท้ตูบ่าวนแม้สวยงอ ตบอจะเอาล่ะก้องดีตนาเล็บเปียชาตะกาช่วยมาแล้วเล็บเปียชาจะว่าตะกาธรรมะรู้เวทนาปิเสยอ้าเวทนากะล่ะเวทนากะล่ะตะกาธรรมะรู้เวกะล่ะบ่ได้เวทนากะล่ะเตเวทนาจောက်เสียก้องมาล่ะเวทนาจောက်บ่ผิดอ่ะชินญาล่ะดาภิญตะกาธรรมะรู้เวทนาจောက်ตนาผิดเตตนาจောက်ซวยลั้นเนี่ยឧបารัมผิด ឧបารัมဖြစ်လို့กายกรรมวิกันนี่ลุบเปลี่ยนเด้ไม่ลุบล่ะเออบัวปิเสยกามบัวปิเสยญาติဆိုတော့ยောက်จ่ะยောက်จ่ะไปกะล่ะอย่างเนี่ยขันไปเทวะဝင်เนี่ยสรามรณะပဲแห่ไม่ต้องล่ะเอ็นเล็ดแต่กูนอกสุบนอกสุบชาล่ะတော့บ่าตื่อเด้กองนี้ได้จ้ะสการะมะนี่เปล่าอ่ะวิเวรณาดีกาลุဆိုเลยชื่อสการะมะรู้ ตุดีใจน่ะเวทนาใจน่ะท้าแม่ရှင်เวทนาปิเสยตนาขึ้นมาแล้วเวทนาเวทนาใจไม่ท้าบาเนี่ยឧបัตนาชุบไปบ่ามาแล้วเวทนาผิดปิเป็ดเตเตียหมุล่ะมาแล้วผิดปิเป็ดเตเตียโหลเค้าเนี่ยรู้ก็ดีจ้ากันนี่ปิริกาล่ะญั่นต้วนไล่บาโหลขอไล่เด้มาแล้วผู้เนี่ยอเซ็งนี่เป็นสการะมะรู้เนี่ยเวทนาเนี่ยตนาผัดเตญั่นเลยบ่าเว้ย ရှင်းမလားဒီနေရာညံသွန်းလိုက်လို့ရင်ဝေဒနာကိုဝေဒနာခွာပြီးတဲ့ကာလဝေဒနာဟာဝေဒနာပဲလားမေးခင်ဗျားတို့ကရှုမှတ်ကြံလို့ရှင်အနိစ္စပဲလားလို့မေးစမ်းမေးရင်သူဘယ်လိုပြောမှန်းတယ်အနိစ္စလို့ပြောမယ်အနိစ္စလို့ပြောတာကဆရာဘုန်းကြီးကသူဟာအသက်မပါဘဲနဲ့တပည့်တော်တို့ဘယ်လိုလုပ်ပြီးအနိစ္စပြောမလဲခင်ဗျားလို့မေးခွန်းထုတ်ဆရာမလို့ဘူးလားပြောပါတယ်အင်းပြောပါတယ်ဒကာဓမ္မတို့ เวทนาชุบไปมาชุได้ญาณก็บ่ว่าล่ะเอ้อแล้วตัวอนิจจาหลุเปล่าพี่ได้มั้ยนี่ล่ะตัตวะตนามาเวทนาเนี่ยชุญาณเนี่ยหาเปลี่ยนปอกองเนี่ยล่ะบ่ปอกองเนาะเวทนาชุบไปมาญาณก็ไม่ล่ะอูล่ะเอ้อแล้วชุตัวได้เตียก็อนิจจาหมดล่ะเอ้อเวทนาโกก็จุ๊บหาอนิจจาบาหลุเปล่าได้เปล่าล่ะเค้าเนี่ยรู้ว่าแม็กก็ข้องใหญ่ไปดีกาล่ะอ๋ออนิจจาบาล่ะหลุชุไล่ตบอดจ๊ะ ชื่อไล่တော့ဒီကအနိစ္စဒီကညာကမက်ကနက်ပါဒီဘက်ကတဏှာချုပ်မက်နှစ်ဖြတ်တယ်တခါကျော်မက်နှစ်ဖြတ်တယ်ဘယ်နှစ်လဲတဏှာချုပ်တော့ဥပါဒဏ်ရောကံနေရောဇာတိစရာမရဏရောအဲ့တော့ဒကာရမတွေဩဒီဘက်သမုဒိယသစ္စာသေးတယ်ဟောဒီနှစ်ခုကသမုဒိယသစ္စာတပည့်ကြဒီနှစ်ခုကတဏှာနဲ့ဥပါဒဏ်ကကြီးသေးဖြစ်သောကြောင့်သမုဒိယသစ္စာ กันดิษาติสระมรณะฤชุบตัวได้ก็ทุกข์ฤชุบตัวไม่ชุบพูล่ะดาเนี่ยนักธรรมะรู้มณีก็เปล่าแก่อ่ะพระเบญญามาป่วนตระเหงลงเมยတော့ดกธรรมะเนี่ยบ่น่ะผีจ้ะเชื่อมั้ยล่ะเชื่อพระเบญญาป่วนมาเลยเชื่อมั้ยครับดีเนี่ยมาเค้าเนี่ยรู้แม้ต้วยแหละเค้าเนี่ยรู้ตอดาบันผิดเนี่ยแหละดีเนี่ยเว้ย ဒဂရာကံဖြစ်တယ်နေရာရောမဖြစ်ပါဘူး။ယန္တာဖြစ်မဲ့နေရာရောမဖြစ်ပါဘူး။ဒါဖြင့်ဒီနေရာကဝေဒနာပေါ်တိုင်းသာထိုင်ရှုနေ။မှန်ပါဘူး။ဒီဘက်ကတန်တရာအဆက်ကြီးရဘယ်နဲ့နေ။ဖြစ်ပါဘူး။ဒါဖြင့်ဒဂရာမတို့ပရိစ္ဆေသမုပ္ပါဒုက္ခဆက်ကြီးဆက်နိုင်သေးရဲ့လား။ဖြစ်နေပါဘူး။အင်းဘာကြောင့်မဆက်ပါလိမ့်မလို့မေခွန်းထုတ်ရင်ဒဂရာမတွေပေါ်ဗလား။ပေါ်ပါဘူး။ เวทนาโกอนิจจชุเดแม้วนลาลุตันตระปัดตวาดาพะยากุลาวุโลวนตาเสียก้องก้องมาครับพะยาเนี่ยเป็นญามาพะยาผิดไปเลยปิสิกาพุทธาเวทนาเป็นญามาครับพิเศษกะพุทธาเวทนาเป็นญามาครับเอ๊ะนันทมุไหลนี่บาดิบ่ฮู้ป่าวบุวนเนี่ยมาปริสัตตมุขวะยี้อ่ะวนเนี่ยต่ําเลยอูล่ะต่ําครับทุ่งสารใดดีใดต่ําเลยแท้มาดีจ้ามาตรุแม้ต้วยจักดาเว้ย เชื่อมั้ยล่ะเชื่อมั้ยถ้าจังบ่ได้เป็นน่ะชวยเปลี่ยนมาพระยาไม่ผิดป่าวหู
We don't know that the Najama Payapship day. Yamibla, ชัดตัวราดิเวรณาเนี่ยตนาจามายันวันไล่ตาเว้ยมาๆๆยันวันน่ะเฉยมาตะบิงแต่ยันวันน่ะเฉยมาวารัตตมัยยันวันน่ะเฉยมาบาผิดไปเลยดาဖြင့် เวทนาจ่อไปอนิจจังไม่เอาชูทุกขเวทนาบ่แลทุกขเวทนาไม่ชูเนี่ยอนิจจังไม่ชูทุกขเวทนาบ่แลเนี่ยทุกขเวทนาไม่ชูเนี่ยบาอุเบกขเวทนาบ่แลยอนิจจังไม่ชูถ้าจังปฏิปทาบาลีดอกตมุติยะธรรมานุปัตติวะวะยะธรรมานุปัตติวะเวทนาทุกเวทิไม่นึกผิดเป็ดตาชูกว่าเวทนาชูมะนี่เน่ เชื่อมั้ยล่ะบาชุอ่ะเชื่อครับเวทนาတော့เวทนาပဲเวทนาကိုရှုမနေနဲ့သူဤအပြက်ကလေးကိုမြင်အောင်ကြည်သဘောကျလားဘာကြည့်อ่ะသူဤအပြက်ကလေးမြင်အောင်ကြည့်တော့ရှေ့ကအပြက်နောက်ကမက်ဖြစ်သွားမက်ဖြစ်သွားတော့ဒကာဓမ္မတွေဒီနေရာမှာသောတာပန်ဒီတဲ့နေရာပဲကိုဝန်းထဲမှာမက်ပေါ်တာဗျအဲ့ဒါကိုဝန်းထဲမှာကိုပေါ်တော့ အိမ်မှာပေါ်လို့ရှိရင်ဒီအိမ်ကြီးကဘောရိပဲနဲ့ရှုပ်ပြင်ပဲသဘောကျအဲ့ဒီပေါ်မှာမဟုတ်ဝန်းထဲမှာဘုရားဖြစ်တာဝန်းထဲကမက်လာလို့ဝန်းထဲမှာသောတာပန်ဒီလားရှင်းမလားရှင်းပါဒါဖြင့်ဒကာဓမ္မတို့ဒီတရားတွေကလည်းဆိုလို့ရှိရင်ဖြင့်ဩဝိပဿနာရှုရင်တို့ဘယ်နေရာကထိုင်ရှုရမှာလဲဆိုတာပေါ်သေးဘူးဘယ်နေရာထိုင်ရှု เวทนาเนี่ยตนาจาได้มาถ่ายชุบอ่ะโธ่တော့တဲ့ตนาก็တော့ไม่ใช่ดาเอกัมมาเว้ยโธ่တော့ดีจาได้มาชุบอ่ะมั้ยสรุปว่าปริสัตตมุขว่าเจตนาเรามาตั้งပြတယ်ခါကြတော့เวทนาပြီးตนาလာလို့ดีจาได้มาแม่ဝင်အောင်လုတ်ပါလို့ပြောတာအဲဒါကြွကျင်납ဗလားကျင်납ပါအားလုံးဒကာဓမ္မတွေကျင်납ခလားကျင်납ပါကောင်းပြီဒါဖြင့်ဒကာဓမ္မတို့ဒီကဲ့သို့ အခုဒီနေ့တိုးပေးလိုက်မှာကဝေဒနာကိုအနိစ္စမြင်အောင်ရှုနိုင်လို့ရှိရင်ဒကာဓမ္မတို့မဲ့မဆိုင်ဘူးလားဆိုင်ပါဗျာမဲ့ဆိုင်နေတဲ့အချိန်ဒကာဓမ္မတို့ဒီသရမရဏဆိုတဲ့ဥစ္စာနည်းနည်းလေးပတ်လိုက်စမ်းအနာဂတ်ဘဝဇေယမရဏဆိုတာဘာပါလဲအနာဂတ်ဘဝရှင်းမင်းဇေယမရဏဆိုတာအနာဂတ်ဘဝသေပြီးမှဖြစ်မှာကိုဗျာ เบบี้มาဖြစ်มาဆိုတော့သူဘယ်ဘဝဆိုကြတနာရဲ့ဥပါဒံရဲ့ကံရဲ့ဒီသုံးခုဒီကားလို့ဆိုလို့ရှိရင်ဖြင့်အနာကဘဝအကြောင်းဒါဖြင့်အနာကအကြောင်းက၃ခုအနာကအကျိုးက၃ခုအနာကအကျိုးက၃ခုအနာကအကြောင်း၃ခုကိုယနေ့ရှင်း တဏှာဥပါဒံကံယွကြာကြံဒကာဓမ္မတို့အနာကအကြောင်းဘယ်လိုပါလဲတဏှာဒါအနာကအကြောင်းအနာကဖြစ်ဖွယ်ရတပည့်ကြလားအနာကအကြောင်းသုံးခုကဘယ်လိုပါလဲတဏှာမမေ့စေနဲ့နော်ပရိစ္ဆေသမုပ္ပါမဆုံးသေးဘူးဒကာဓမ္မတို့ဆုံးပြီးတော့လဲဥပါဒနာညာနေအများကြီးတွင်းအောင်ပါဒါကြောင့်နင်းနေနေနေဒကာဓမ္မတွေဆွဲပြီးဟောနေတဲ့ ตตันเตยาลงผัดล้ําไม่ด้วยแก่ดาดกาจวยยะนี่สะด้วยดาตตันเตยาลงมาแล้วเวทนาปิสยะตนาเนี่ยตั้วดาเว้ยตนาปิสยาอุปาทานอุปาทานปิสยากามภพกามภพปิสยาญาติปิสยาเอตตันเตยาลงมาแล้วดีล้ํานี่ไดๆๆนี่ดาเว้ยไผ่ซ้ํามาใช่มั้ยล่ะใช่ครับยะคุเสียพุ่นนี่กุญญีพญากุญญีเนี่ยเวทนาเนี่ยตนาจาพญาป้วนไล่กว่า သောတာပန်ဖြစ်ရှင်ဒီကြားထိုင်လိုက်ဟေ့ဒကာဓမ္မဖြစ်ရှင်အနာဂံဖြစ်ရှင်အဲ့ဒါခုမှထိုင်ကောင်းမှန်းသိတာတသံတရားလုံးဒီနေရာထိုင်ပြီးဒီကာလနေရမယ်လို့သိရလားမသိပါဘူးဒီနေရာနေရှုရမယ်လို့သိရလားမသိပါဘူးအဲ့ဒါကြောင့်
ตะการะมะโลดีเด้ปันเตยตะเสร็จแท้ดาเสร็จนี่เด้มะเป็ดแค่บ่ครับมาครับเชื่อมะล่ะเชื่อมครับดาภิ่นตะนาอุปารังกันโลดีบ่าเด้ครับครับปัมเมญะโซโลไม่อยากอนาคะจองโลပြောบ่าเชื่อมะล่ะเชื่อมล่ะลาละกันเพิ่นได้ญาติสระมรณะก็บ่าบ่าเลยมาครับเปียนเมยเด้เปียนเมยเด้ตะการะมะโล เตชะมัฏฐะบะตะนาอุปาทานกังก็บาเรอนาคอจ้องเตียเอ้อนี่เร็งดึกาธรรมะนี่ก็ตะนาเยอุปาทานเยกายกรรมวจีกรรมเนี่ยสรอนาคอจ้องนี่เร็งลุบไม่ลุบล่ะลุบครับครับเนี่ยอจ้องลุบถ้าบ่ตะกาไตตุอุลาปุรุอโจเป้มาเป้บะเป้มาครับครับเนี่ยอนาคอโจก็บาเรสาธิสระมรณะ ကြည့်ထားပါလေအခုပြရဲပြားကိုအနာကအကြောင်းကပါလေစာတိသုရမနာဘုရားရံပြောလို့မရဘူးအေးတဏှာဥပါဒံကံဒါကဘာလို့ရံပြောလို့မရဘူးအနာကအကြောင်းပါအနာကအကြောင်းအဲ့ဒီအနာကအကြောင်းကိုယခုဘဝကလှုပ်ထားရောလှုပ်တာကတည်းကယခုဘဝပဲတို့တော့အနာကအတွက်လှုပ်ထားရှင်းမလား လုံးနေတုန်းကလည်းယခုဘဝပါပဲတို့တော့ဘယ်အတွက်လှုပ်ထားတာတုံးအနာကအကြောင်းဖြစ်နေလှုပ်ထားတာအနာကမှာဇာတိစရာမရဏပေါ်အောင်လို့လှုပ်ထားတာမှန်ပါဗျာဒါကြောင့်နေတိုင်းဝိပဿနာကျင်းနေတဲ့ပုဂ္ဂိုလ်မှာတဏှာဥပါဒံကံနေနေတိုင်းလှုပ်မှန်ပါဗျာအနာကအကြောင်းတွေလှုပ်ထားပါလိမ့်မှန်ပါဗျာအနာကအကြောင်းတွေလှုပ်ထားသေးဒကာဓမ္မတွေဘာတွေလှုပ်ထားတော့ဩ ဒီဘဝသုတေသွားတဲ့ခါကျတော့ကိုနောက်ဘဝအနာကအကျိုးဒုက္ခသစ္စာသုံးခုရအောင်လို့လှုပ်ထားတာမှန်ပါပါဘာရအောင်လှုပ်ထားပါလိမ့်မှန်ပါပါဘာဒုက္ခသစ္စာအကျိုးသုံးခုရအောင်လို့ဒကာဓမ္မတွေကလှုပ်ထားဘူးလားရှင်းမလားအဲ့ဒါဒီဘယ်ဘဝကလှုပ်တာတုံးဆိုရယခုပြစ္ဆုတ်ဘဝကလှုပ်တာဒါပြစ္ဆုတ်ဘဝရှင်းမလားဒါဘယ်ဘဝပါလိမ့်ပြစ္ဆုတ်ဘဝယခုပြစ္ဆုတ်ဘဝဒီသုံးခုက ထို့သောဘယ်အတွက်လှုပ်ထားတာပါလိမ့်အနာကအတွက်လှုပ်ထားလို့အနာကအကြောင်းဖြစ်ရလှုပ်တာကတော့ဖြင့်ယခုပြစ္ဆုတ်ဘဝဘယ်အတွက်လှုပ်ထားတာတော့ဒါဖြင့်သူအနာကအကြောင်းတဏှာဥပါဒံကံတွေကိုဘာအကြောင်းဆိုကြမလဲအဲ့ဒီအကြောင်းပြည့်စုံသေးတာပုဂ္ဂိုလ်ကြလာတော့အနာကအကျိုးဖြစ်တဲ့ဇာတိစရာမရဏလာမလားမလား အခုဒီကရမတွေဝိပဿနာလုပ်မလုပ်တဲ့ပုဂ္ဂိုလ်ဘာများလုပ်နေတဲ့တုံးမင်းဖြေတတ်ကြဖြေရပါဘာလုပ်လဲဒီလိုမလုပ်နဲ့တခါတည်းရဒီလိုရှုပ်လို့မရဘူးအနာကအကြောင်းလုပ်နေတယ်လို့အဖြေထွက်ရရေးမေးမလားဝိပဿနာမလုပ်တဲ့ပုဂ္ဂိုလ်တွေဒီဘာလုပ်နေတော့ဝိပဿနာလုံးမလုပ်တဲ့ပုဂ္ဂိုလ်ဘာများလုပ်နေပါလိမ့်အနာကအကြောင်းဆိုတာဘာပါလိမ့် တဏှာဥပါဒံကံဆိုလိုက်ပါတော့တဏှာဥပါဒံအေးတဏှာဥပါဒံကံမဘောရှင်းမလားဒါဘာအကြောင်းလဲဒါဖြင့်အိမ်မှာလကားနေတဲ့ဒကာဓမ္မတွေရောင်းဝယ်နေတဲ့ပုဂ္ဂိုလ်တွေဘာတွေများလုပ်နေတုံးလို့မေခွန်းထုတ်ရင်ပေါ်ပလားပေါ်ပါဘယ်အကြောင်းတွေလုပ်ရှင်းမလားအော်ဒါမှသေတော့သေပြီးဒုက္ခရောက်ဖို့အစဉ်နဲ့ပြင်ထား ပါလို့ကြတာပါလေသေပြီးဒုက္ခရောက်ဖို့အစဉ်စဉ်ပြင်ထားတာပဲဆိုတာသိကြပါလားသိကြပါဘူးညာရောက်ပါလားဒါဖြင့်တရားဓမ္မတို့ဝိပဿနာလုပ်ကိုဖြတ်ခနဲ့ဒီဝေဒနာကိုရှုလိုက်တဲ့နေတဲ့ဘယ်နဲ့မဲ့ဝင်မလာဘူးလားမဲ့ဝင်လာတော့အနာကအကြောင်းသုံးခုပဲနေတယ်နော်အနာကအကြောင်းသုံးခုပြတ်တော့အနာကအကျိုးသုံးခုကိုပြမယ်ဆိုတာသိကြပါလား သူများပြောလားမြင်းမြင်လားမြင်းမြင်ပါဒါဖြင့်ဒီလောက်မှာတပါးခင်ဗျားတို့ဒီဘက်ဒုက္ခတွေကင်းတဲ့လို့ရှိသေးရဲ့မရှိပါဘူးဒါဖြင့်ဒီလောက်ပဲဒကာဓမ္မတွေအားကိုရမယ်တခြားအားကိုလို့ဖြစ်ပါမလားရှင်းမလားဒါဖြင့်ဒကာဓမ္မတို့ဝေဒနာဖြစ်ပျက်ကိုတဏှာမလာအောင်မဲ့သွင်းလိုက်ဝေဒနာကဖြစ်ပျက်သူရှုတာကမဲ့ဆိုတာဒီတဏှာမဖြတ်ဘူးလားတဏှာပြောတော့ဥပါဒံကလူလူသေးကံတွေကော
Now lame, that is Ramanario. Tajao, Tagaramari, Tibeca, Anaga, Janga, Tamuria, this are Tongu, a condit. Anaga, you did a Duga, Dungwao. Tavin, come out, where I shoot at Boko, the Tamuria, this are Tongu, let the Boga, Nero, Dara the Muria, this are Dara the Muria, this are Dara the Muria, this are Tanara, but this are. Ubarango, eh, Gango, the Muria, a young young Dijula. Dabin, the Muria, this is a Donguma de Ula. We was an art of the Boguari. Dabin, Doga, this is a Dongugo. Dabin, Medi, the Muria, and Doka, oh, baby. Shamara, the Muria, and Doka. Having a member of the Boku Miajara, the guys I do a Venison, the Muria and Mabe, and Naga Jango Bede, Mabeda, Jokao, Mabe, Maria, Vula, Malo Josia Gondo, Dadian Garamaru, Doba Gisa, she's the own door, Gondo Young Way, and Lone Rabe. Sir, Gondo Young Way, and Naga John Lodida. Shamana, Gondo Young Way, and ดีล่ะโหลเรามาเป็ดบ่วิปัสสนาโหลเราเตชะเป็ดนี่แหละใช่มั้ยล่ะถ้าเป็นสการะมาโหปริศาสมุปบาทผัดปုံนี้ก็ตบอจักแม่มล่ะโหสิยังตนาปิเสียตบอจักแม่มล่ะยังตนาปิเสียอุปาทานอุปาทานปิเสียบวชปิเสียญาติปิเสียธรรมแม่มล่ะแล้วปุ๊ เมล่าได้ปกโกจ่าတော့โกตะการะมาတို့เมล่าได้ปกโกจ่าတော့စဉ်းစားလိုက်เวทนาရှုတယ်ဆိုတော့เวทนาရှုရတာလားเวทนาချုပ်တာရှုတာလားเวทนาချုပ်တာရှုတော့เวทนาကချုပ်တယ်တရားတပည့်ကြမက်ကလည်းတဏှာချုပ်အောင်လုပ်နိုင်တဲ့တရားဆိုရင်ကောလွဲလားလွဲပါဗျာเวทนานี่ရောတာအဲမက်လာမှာတဏှာနီရောတာဖြစ်တာ เวทนานิโยธาเอ้อวิปัสสนาลุเตปกโกจ่าတော့เวทนานิโยธาเวทนานิโยธาวิปัสสนาမလုပ်တဲ့ပုဂ္ဂိုလ်ကြတော့เวทนาပြည့်เสียတဏှာပြည့်เสียဥပါဒါတွားပြီးကောကြောက်ရှင်းပြီးကောဝိပัสสนาလုပ်တဲ့ပုဂ္ဂိုလ်ကြတော့ရွတ်လိုက်စမ်းဝေဒနာနိโยธาဝေဒနာနိโยธาကိုဒီကမြင်အောင်ရှုလိုက်တော့ မဝယ်မလာဘူးလားတဏှာလာသေးလားလာခွင့်ကိုရသေးလားဒါပြန်ဝိပဿနာရှုတဲ့ပုဂ္ဂိုလ်ကြတော့ဘယ်လိုရွေးကြမလဲဝိပဿနာမရှုတော့ပါဘူးဆိုတော့ဝေဒနာပြည့်စရာတဏှာပါဗျာသွားပြီးတောက်လျှောက်မသွားပဲဘူးလားဒါပြန်ရှုပုံဒီရှုတဲ့ပုဂ္ဂိုလ်မှာပရိစ္ဆာသမုပ္ပါပြိုက်မရှုတဲ့ပုဂ္ဂိုလ်မှာစိတ်သဘောကျဥပါဒနာရှုတဲ့ပုဂ္ဂိုလ်မှာပြတ်တဲ့ပါဠိတော်လေး ตัวนั้นชื่อတော့เวทนาชื่อว่าดาล่ะเวทนาชุบตาชื่อล่ะใช่มั้ยล่ะใช่ครับだเป็นย่อไล่เวทนานิโยธาเวทนานิโยธาตนานิโยธาဆိုတာကမက်ပေါ်လာတယ်သဘောကျလားเวทนานิโยธาเวทนานิโยธาအဲ့ဒါကရှုတဲ့ပုဂ္ဂိုလ်ဆိုတာမှန်ပါဗျာเวทนานิโยธาเวทนานิโยธาတနာနိโยธาဆိုတာကတခါသေးရမ်းရွလို့မရဘူး ลาโกลาเตยล่ะจังตุ่นเนี่ยบ่รู้ย่องเลยเอ้แม่หยอกชิ้นหยอกแม่โกตนานิโยรอลูกหมาตนาลาพี่ชุบตัวเลยลูกไม่หมักไล่กว่าเนี่ยရှင်းมั้ยล่ะดาบิยึดจาจาวิปัสสนาชื่อแต่ปกโกเบ้เนี่ยโซจักมั้ยเปลี่ยนเยซ้ํา 3 รอบเอ้าล่ะเบลุปกโกสรว่าเลย เวทนาชุบနေတဲ့ပုဂ္ဂိုလ်ပေါ့ဗျာဝိပဿနာလုပ်နေတဲ့ပုဂ္ဂိုလ်ပေါ့ဗျာကာယဥပဿနာလေးတော့ဒီနေ့မလုပ်သေးဘူးလေညမှာပဲအေးဆွေးဆွေးလုပ်မယ်ဆိုတော့နေ့လေလူတို့ဤထုံးစံတိုင်းအလုံးမလုပ်ပြီဘူးလားအဲ့ဒီပုဂ္ဂိုလ်ကြတော့ရွဝေဒနာပြည့်စရာတဏှာပြည့်စရာဥပါဒနာပြည့်စရာအဲ့ဒီကြောင်းသွားတယ်ပေတော့ဟိုကအနာဂတ်ဘဝမှာသေမဇာတိစရံမရဏဖြစ်မှာဒါပြန်ဒကာရမတို့
ဥပါဒနာမလုပ်လို့ရှိရင်ဝေဒနာပစ္စယာတဏှာပစ္စယာဥပါဒနာပစ္စယာဘဝဆိုတဲ့ကာမဘဝဖြစ်ဘူးလားဒါဖြင့်ကံတွေကုံစုထားတာပေါ့သေတော့ဆိုးကျိုးပြအောင်လို့ရှင်းမလားဒါဖြင့်လောက်တာနဲ့မလောက်တာဒီလောက်တော့ပရိစ္ဆာသမုပ္ပါပြတ်တယ်မလောက်တော့ဥပါဒနာရှိတော့ပါလေဘာပြတ်ပါလေ ဥပါဒနာမလုပ်ဖဲနေတော့ကျေနပ်ပလားအချင်းကစိတ်သွားတဲ့နေရာဓမ္မတို့ပြောစရာဟောစရာတွေကတော့မနေဘူးပေါ့ကဲယနေ့ဒီရင်တော့ကြအောင်ဆိုဘူး